မင်္ဂလာပါရှင်။ဧပြီလ10ရက်တနင်္လာနေ့ရက်တိမဲ့ဖွယ်ရသတင်းဘာကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ပထမဦးစွာတင်ဆက်ပေးမှာကတော့ငလင်လှုပ်ခတ်မှုကြောင့်ကုရဲပိတ်မိသူများအားကဲထုတ်နိုင်ပြီဆိုတဲ့သတင်းဖြစ်ပါတယ်။တရုတ်တိုင်ပေမှာအင်အား9.2%အဆင့်ရှိတဲ့ငလင်လှုပ်ခတ်ချိန်ကုတစ်ခုထဲမှာပိတ်မိနေခဲ့သူတွေကိုကယ်ဆယ်ရေးဖွဲ့တွေကငလင်လှုပ်ပြီး2ရက်ကြာတောက်ကြနေကကဲထုတ်ပေးနိုင်ခဲ့တယ်လို့သိရပါတယ်။ငလင်လှုပ်ခတ်မှုကြောင့်မြေပြိုမှုဖြစ်ခဲ့ရမှာဥမင်လန်းကိုပိတ်ဆို့သွားခဲ့တဲ့အတွက်အဲ့ဒီလန်းကိုအသုံးပြုသွားနေသူတွေပိတ်မိသွားခဲ့တာလို့သိရပါတယ်။ပင်တုံဒေသမိသက်ဌာနကထုတ်ပြန်တဲ့ဗီဒီယိုမှာကယ်ဆယ်ရေးအဖွဲ့ဝင်တွေဟာဂျူကူဥမင်လှိုင်ကူတဲကနေအသက်ရှင်ကျန်းရသူတရားကိုဂုံးပိုးပြီးကယ်ထုတ်လာခဲ့တာကိုတွေ့ရပါတယ်။ကယ်ဆယ်ရေးအဖွဲ့တွေကနောက်ထပ်ရှုပ်လောင်းနှလောင်းကိုလည်းတွေ့ရှိထားတယ်လို့ဆိုပါတယ်။ဟွာလီယန်ခရိုင်အုပ်ချုပ်ရေးတာဝန်ရှိသူတွေကလည်းအဲ့ဒီကူထဲမှာနောက်ဆုံးကြန့်ရှိနေတဲ့ပိတ်မိသူ900ကိုလည်းကဲထုတ်ထားနိုင်ခဲ့ပြီးကျန်းမာရေးစစ်ဆေးမှုလုပ်ပေးနေတယ်လို့သတင်းထုတ်ပြန်ထားကြောင်းသိရှိရပါတယ်ရှင်။ဆလာဒင်ဆက်မဲ့သတင်းကတော့ဆီယာလီယွန်နဲ့လူငယ်များမွေးရဆေးသွန်ဆဲလာမှုနိုင်ငံအရေးပေါ်အခြေအနေကြီးညာတဲ့သတင်းဖြစ်ပါတယ်။ဆီယာလီယွန်နိုင်ငံတွင်မွေးရဆေးဝါးသွန်ဆဲမှုများပြလာခြင်းကြောင့်နိုင်ငံအရေးပေါ်အခြေအနေအဖြစ်သမ္မတကဧပြီလ5ရက်တွင်ကြီးညာလိုက်ကြောင်းသိရပါတယ်။စေဘန်ဆိုင်ရာဆွဲလမ်းမှုဖြစ်ပေါ်စေတဲ့ဓာတ်ရုပ်ပစ္စည်းများရဆက်ထားသောကုတ်အမီယမူရဆေးဟာနိုင်ငံအတွင်းမှာနေပေါင်းများစွာပြန့်နှံ့နေပါသည်။အစိုးရမူရဆေးဝါဟာသင်မင်းထောက်ချဖြစ်ပြီးနိုင်ငံတွင်အကြဲအတဲဖြစ်ပေါ်လာစေကြောင်းသမ္မတဂျူလီယန်အော်တာဘိုင်ယိုကပြောကြောင်းသိရပါသည်။၎င်းမူရဆေးဝါတဲ့တွင်ပအဝင်ပစ္စည်းတစ်ခုမှာလူအယူများဖြစ်ပြီးတင်ကြိုင်တွင်မှာအယူအဆများကိုတူဖော်ခြင်းများအားကာကွယ်ရန်တင်ကြိုင်များတွင်လူစွဲတင်ကြပ်ထားရကြောင်းတာဝန်ရှိသူများကပြောပါသည်။ကုမှုရေးစေဝါသုံးဆမှုဟာလူငယ်အများစုတွင်ခြေလမ်းများရွေးမှုဖြစ်ပေါ်လေရှိပါသည်။တရားဝင်သေဆုံးမှုစည်းများထုတ်ပြန်ခြင်းမရှိတော့လဲမြို့တော်ဖရီတောင်တွင်ကုကြောင်လူငယ်ရာနယ်ခြေသေဆုံးခဲ့ကြောင်းဆရာဝန်တဦးကပြောပါသည်။2020ပြည်နှစ်မှ2023ခုနှစ်အတွင်းဆီယာလီယွန်စေကျမ်းမာရေးစည်းရုံးသို့အစိုးရမူရေးစေဝါသုံးဆမှုကြောင့်တရားကူတာသူအရေးအတွက်ဟာ1865ဦးထိရှိကြောင်းထုတ်ပြန်ထားသောအချက်လက်များတွင်ဖော်ပြထားရလို့သိရပါရရှင်။နောက်ဆုံးတင်ဆက်ပေးပါကတော့ဒေမမီစကား25နှစ်ပြည့်ဖြစ်ထက်မှန်ရုံတင်ပြသတဲ့သတင်းဖြစ်ပါတယ်။1999ခုနှစ်ကရုံတင်ပြသခဲ့တဲ့ဒေမမီစကားကိုဒီနှစ်မှာထက်မှန်ဖြန့်ချီပြီးရုပ်ရှင်ဦးနေမှာပြသသွားမှာဖြစ်တယ်လို့ Universal Picture ကတောက်ကြနေကကြေညာခဲ့ပြီး April 26ရက်မှာစတင်ပြသမှာဖြစ်ပါတယ်။1932ခုနှစ်ကကန်ဝင်စကားကိုပြန်လည်ဖန်တီးထားတယ်။1999ခုနှစ်ကစကားမှာစစ်သားတူဖြစ်တဲ့ Brandon Fraser ကစာကြည့်တဲ့ပညာရှင် Richard White ကိုရှေးဘုရင်တပါးရဲ့အုပ်ကူကိုရှာဖွေရေးမှာကူညီပေးခဲ့ပြီးနောက်မမ်မီအနေနဲ့ပြန်လည်နှုတ်ထလာတဲ့ဘုရင်ကြီးနဲ့ထိတ်တန့်ရင်ဆိုင်ကြရတာကိုတွေ့မြင်ရမှာဖြစ်ပါတယ်။အခြားသရုပ်ဆောင်များစွာလည်းပါဝင်လှူရှာခဲ့ကြတဲ့1999စကားကနေ2001ခုနှစ်မှာ The Mummy Return နဲ့2008ခုနှစ်မှာ The Mummy Tomb of the Dragon Empire စကားတွေကိုနောက်ဆက်တွဲဖြင့်ရိုက်ကူးခဲ့ကြပါတယ်။2019ခုနှစ်မှာလည်းမင်းသား Tranquil နဲ့ The Mummy ဆိုပြီးထပ်မံဖြန့်ချိခဲ့ပေမဲ့တကားလေးနဲ့ရပ်တန့်သွားခဲ့ပါတယ်။ Fraser က The World စကားနဲ့ပြီးခဲ့တဲ့နှစ်က Academy ဆုရခဲ့ကြောင်းလည်းသိရှိရပါတယ်ရှင်။ပိတ်သည်များရှင်ကျမတို့ရှင်ကုန်းကနေနိုင်ငံတကာရဲ့ထူးခြားဖြစ်စဉ်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လင့်တင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပိတ်သည်များအားလုံးကိုကျေးဇူးတူတင်ရှိပါတယ်ရှင်။